นี่ยจ้องตะกาพยาตะกามามาๆไปรอบมาติเมบะหลอกกองกอง3000กองกอง4000กองกองจ้องสอบไปเลยชิงพุ่งยะขอเลยเฮ้ตะกาออกท้วนยีเสร็จฉะปี้บาดีพยาเลยคือဦးนี่เนี่ยดีโหลบาเวอะกูล็อกกี้ก็ไม่แปะจักได้ด้วยยีเสร็จฉะมายะเลยโหลทีนี้มาๆไอ้ตัวตูอุปาทานนี่กูไปหาตาตะกาเนี่ยဦးนี่เนี่ยยีเสร็จสู่ตาสู่แกยีเสร็จตะกามาไม่ฉะกูจะตีโหลละไส้กูอ่ะแปะขึ้นตามาไปรอบมายีเสร็จไม่ฉะกูมาๆรู้ยังปี้บีมาๆนะစေရနာကံရပါမမဥပဒေအတိတ်ကလာတော့ကဥပဒေနဲ့လုခဲ့တယ်တကယ်မမကထိန်သင်္ကန်းကိုကတ်မမဥပဒေကသူများတဲ့ဥပဒေကရွာမှာဆိုတော့မျက်နှာဖုံးဖြစ်မမမျက်နှာဖုံးဖြစ်နေတော့တကယ်ကြီးဥပဒေကလည်းတော့လူစိုးကိုတကယ်ကြီးမမလူစိုးဆိုတော့ဒီမှာလူစိုးဆိုတော့အနာဟိုတဲ့ကိုခက်တုံးကတော့ကြောက်တာပေါ့ကြာပါဖြစ်ပါမမလူစိုးခက်ဆိုတော့ဒီမှာလက်ထဲကတနတ်ကရှိထားတာမမလူတွေကတနတ်တော့ကြောက်တာပေါ့မမဘယ်လိုကြာပါဖြစ်တုံးကတော့ဒီမှာလူဆိုးဖြစ်တော့ဖုံးရတယ်ရှိတယ်မမအဲမင်းဆိုးရာသာကကဲနေတော့တကကြီးညတော့ကိုမတက်တဲ့ပုံကိုကြာသွားပြီးတော့တနတ်နဲ့ဖြောင်းလိုက်လေပြီးရပါလေမမဖြောင်းခဲ့မိသေးလားဗျာဟမ်အတခါဖြောင်းမမကြောက်မနာပြောတာလေမမအဲသူလည်းကြောက်တော့ကြောက်ကြတာပြောတယ်တနတ်ကရှိတယ်မမမဖြောင်းပါဘူးဒီမှာဓမြတော့တိုက်သေးတကကြီးမမဓမြတိုက်ပြီးတဲ့ဓမအိတ်ရှင်ကိုတကကြီးဒီမှာဓာတ်နဲ့ခုတ်လိုက်မယ်ဓာတ်နဲ့ထိုးလိုက်မယ်လို့တခါမှမလုပ်ခဲ့ဘူးမမဘာကြောင့်တခါမှမလုပ်လဲဆိုတခါတော့ဒီမှာနင်းလာငါတော့လုတ်ခဲ့တယ်တခါကြီးမမအဲ့ဒါဘာကြောင့်လဲဆိုတော့ဥပဇင်ဘယ်မှာလုတ်ခဲ့တယ်လဲဆိုလို့ရှိရင်တခါကြီးဘယ်မှာလုတ်တယ်ဥက္ကံ30မမဥက္ကံ30မှာရွှေဆိုင်မမရွှေဆိုင်လက်ထောက်ချတော့တခါတဲ့တခါကြီးလက်ထောက်ချတော့ဥပဇင်တို့ကလူပေါင်း5ယောက်သွားတယ်မမလူပေါင်း5ယောက်သွားတဲ့အချိန်ကတော့ရွှေဆိုင်ဥပဇင်ကအနပါတယ်ဥပဇင်ကဒီမှာတမာတိကရှိနေတာပေါ့မမစူလာနှပါဟောမှာနော်မမစူလာနှပါဟောတော့ပါဗျာစူလာနှပါဟောမှာမမအတိတ်တွေလည်းပါကုန်ပြီတခါကြီးမမအဲ့ဒါကနော်ပါပါအဲ့ဒါကအဲ့ဒီမှာဥက္ကံ30သွားရောမှန်ပါဥက္ကံ30သွားတော့တခါတည်းလူပေါင်း5ယောက်တခါတည်းကိုသွားတာပဲတခါကြီးမှန်ပါသွားတော့အိမ်ပေါ်တက်လိုက်မှန်ပါအိမ်ပေါ်တက်ပြီးတော့အသာလေးတက်ပြီးတော့သွားလိုက်တဲ့အချိန်ခါကျတော့တခါတည်းအိတ်ရှင်တက္ကမနဲ့တက္ကဖမ်းမှန်ပါတက္ကမနဲ့တက္ကဖမ်းပြီးတော့အသာလေးမိတော့အဲတဲ့စောင့်နေတဲ့ပုံကိုယ်တွေကကြိုးတွေပါနေနဲ့ကြောက်ထားတာပေါ့လေမှန်ပါဦးစင်အဲ့ဒီတစ်ချိန်တော့ဒီမှာလုတ်ခဲ့တာပြောတာပေါ့မှန်ပါနာဘာလုတ်ခဲ့တယ်လဲဆိုတော့လက်ထောက်ချတဲ့လူကလည်းဒီမှာညံ့ညချထားတာကိုမှန်ပါရွှေလဲရွှေဆိုင်ကိုမှန်ပါရွှေဆိုင်ဖြစ်နေတော့အဲ့တော့မိကန်တက်တာကိုတော့တောင်းမှန်ပါတော့တောင်းတော့တော့ပြေးမှန်ပါဖွင့်လိုက်တဲ့ဥစ္စာဘယ်လောက်လဲငွေသားတွေထည့်ထားမှန်ပါငွေသားကဘယ်လောက်ရှိလဲဆိုလို့ရှိရင်ငွေသား3000လောက်ရှိမှန်ပါ3000လောက်ရှိအဲ့ငွေသား3000ကိုယူလာရွှေရှာလို့မတွေ့ဘူးမှန်ပါရွှေရှာလို့မတွေ့တော့မေးတယ်မှန်ပါတကမကတော့ခလေးလေးတိုက်၊နှုတ်လေးတိုက်ပြီးတော့သူခလေးလေးရတယ်ရှိတာကိုမှန်ပါခလေးလေးတိုက်ပြီးတော့သူ့တော့ဘယ်တော့မှမလုပ်သက်သက်အလွတ်ထားတယ်မှန်ပါတကအောက်ထပ်ကိုခေါ်သွားပြီတိုက်အောက်ထပ်ကိုခေါ်သွားပြီးတော့တကကိုဥစဉ်အတိတ်ကအတိတ်ကိုပြန်ပြီးတော့ဒီမှာအတိတ်ကိုပြောတာမှန်ပါအတိတ်ကပါဗျာတကကိုခေါ်ပြီးအောက်ချသွားတယ်မှန်ပါဘယ်မှာလဲရွှေရွှေမှန်ပါရွှေတွေရွှေဆန်းချက်ပြီးတော့ရွှေတွေဘယ်မှာထားတယ်လဲမှန်ပါဒီလိုမေးတယ်ဥစဉ်မှန်ပါဈေးထဲမှာထားခဲ့ပါတယ်တဲ့ဈေးထဲမှာမိကန်တက်ထားတယ်မှာဈေးထဲမှာထားခဲ့ပါတယ်မှန်ပါဈေးထဲမှာထားခဲ့ပါတယ်ဆိုတော့ชวยตะคู่มาไม่อยากมามาหน่วย3000หลอกတော့ยาหน่วยซา3000มามาชวยไม่อยากတော့ไอ้တော့ไม่จีนน่ะกูสึกมามาไม่จีนน่ะတော့ไอ้တော့เบยมาเลยมามาตุไม่หลุดเตยมามาไม่หลุดเตยတော့ไอ้တော့ชายจ๋าแลหน่ามามาไม่ตุ้ยมามาไม่ตุ้ยတော့มาไอ้တော့ไม่มาแก้ขัดมามาဥပဒေကညာတော့ကြီးတယ်လောကီညာတော့ကြီးတယ်နှုတ်ကဓမြဆိုတော့တကကြီးဓမြဆိုတဲ့ဥစ္စာကဒီမှာမျက်ရည်မျက်ကဲစိတ်ပြီးတာမามาတခါတဲ့မင်းတို့စောင့်နေกว่าဆိုပြီးတော့မามาဟိုအပေါ်မှာလက်တယောက်အဆောင်ခိုင်းတာကိုဓမ္မအဲ့တော့ဓမ္မအဆောင်ခိုင်းတာတယောက်ဆိုပြီးတော့အကဲခတ်မှန်ပါရွှေမရဘူးမှန်ပါရွှေမရတော့အဲ့တော့အကဲခတ်ဓမ္မကနှုတ်ကလေးလေးနှုတ်တိုင်းဟိုလျှောက်သွားဒီလျှောက်မှာဥပဒေဓမ္မအကဲခတ်တယ်ဓမ္မမျက်စိကြည့်မှန်ပါဓမ္မမျက်စိကြည့်တော့အဲ့တော့ရွှေကဘယ်မှာထားလဲဆိုတော့လက်ဖဲရည်ခရာတင်တဲ့အန်ဇွဲကုံထဲမှာကလေးကလာလေးမှန်ပါအဲ့ထဲမှာထည့်ထားတာမှန်ပါဓမ္မကဟိုဘက်ဒီမှာနလန်3000လောက်ဝေးမမနလန်3000လောက်ဝေးအဲ့ဒီမှာဒကမခလေးလေးနှုတ်တိုက်ပြီးတော့ဒကမနောက်ကကြီးလိုက်ဟိုဘက်ဘေးဆောင်ကြီးလိုက်ဒီကဘေးတော့ဒကမမျက်ရည်မျက်ကဲကိုကြီးလိုက်ဒီဘက်လှည့်လာလိုက်ဟိုဘက်လှည့်လာလိုက်အဲ့တော့အဲ့ဒီလက်ဖက်ရည်ဂုံနာကိုဥစဉ်ရောက်လာလို့ရှိရင်ဒကမစောင့်ကြည့်မမစောင့်ကြည့်မမစောင့်ကြည့်အသာလေးကြည့်တယ်ဒကမစောင့်ကြည့်ဒီဘက်ကိုစောင့်ကြည့်မမနောက်တကလှည့်ပြီးတကဟိုရှာတိရှာရှာတယ်ဒီဘက်ကျတော့တကဒီဘက်ကနေပြီးသူ့အလက်ကိုတကဖမ်းပြီးတော့သူ့အလက်ကိုဖမ်းပြီးတော့တခါတည်းကိုသူ့နောက်ကကြောကကွယ်ပြီးတော့တခါတည်းသူ့မျက်စိကြည့်တာမှန်ပါသူ့နောက်ကကြောကကွယ်ပြီးတော့တခါပြန်ပြီးတော့ဒီခုံနားကိုပြန်လှည့်လာတယ်မှန်ပါဝေးလှည့်ပြီးတော့ခုံကြည့်မှန်ပါတွေ့နေသေးတယ်မှန်ပါဓမ္မ
ยตูรู้แหละปาดิไอ้เฉิงเนี่ยปาดิมามาอติกะบาอติกะပြောล่ะมามาอติกะပြောล่ะมามาดะเหมยมามาညည့်ညည့်แกสิดิมามาอตาเล่นหนีไปတော့ไอ้ตะกำละโหขอตั้วซะมามาไอ้เจ้าก็ขอตั้วออกขอเซ็นเซ็นว่ะมามาออกขอเซ็นตั้วคืออ๋อขอกขอเซ็นตั้วดิไอ้อันเวเดสพั่วๆเป่ดิแล้วตะกะนี่ตันติตาเล่นเนี่ยตรงลงอติเลยมามาตะบိတ်ตา5เท่าสิมามาအဲ့ဒီအပြင်ပြီတော့ယူသွားပြီတော့ကဲဘယ်မှာလဲအဲ့တော့တက်တဲ့ငွေသားတော့ရပြီငွေဆက်ကမရသေးဘူးမှန်ပါငွေဆက်ကမရသေးတော့အဲ့တော့ပြန်ပြီတော့ကဲကွာရွှေရောင်းနဲ့ရွှေတွေဟိုမှာထားတာတော့ထားပါတော့မှန်ပါဈေးထဲမှာရွှေတွေထားရတော့မိကတက်တာတည်းထည့်ထားခဲ့တော့ဟုတ်ပြီမှန်ပါငွေကတော့ဖယ်ထားတယ်တက်ကူတွေဖယ်ထားတယ်ငွေသားတော့ရှိပြီကဲဆက်ကူတွေကြောစားမှာကွာတကားကိုပြောအာဟိုမှာပဲထားပေးခဲ့ပါတဲ့ရွှေရီရောပါရီအကုန်လုံးထားပေးခဲ့ပါတဲ့ဆိုတော့အဲ့ဒီတခါကြီးလည်းကတုံးစားတော့မယ်ကိုမှန်ပါတခါမှမလုပ်ဘူးတခါတဲ့ခဲမင်းပြောက်တော့လိန်အောင်กว่าဆိုပြီးတော့ငယ်သေးခဏောက်နဲ့ပေါ့မှန်ပါခဏောက်လာတော့မသွားမသွားနိုင်တုံပြာလာခဏောက်လာလို့ခဏောက်လာလို့ကဲမရှောက်နိုင်တော့အဲ့ဒီဓမြတာဖြစ်တဲ့အဲ့ဒီတခါပဲလုပ်ခုပါတယ်လို့မှန်ပါဓာတ်နဲ့လည်းမကုတ်ခဲ့ဘူးဘူးနော်လူနဲ့မတတ်ခဲ့ဘူးဘူးတဏှာနဲ့လည်းမပြစ်ခဲ့ဘူးဘူးပြေမှာသိတ်တနာတယ်ဘယ်တော့မှမရိုက်ဘူးအဲ့တခါတော့အောက်က30မှာရွှေတိုင်းမှာရွှေတိုင်းတကားကိုငယ်စိတ်ဖနောက်ပဲပေါက်ခဲ့တယ်ဖနောက်ကို50ရက်သေးကိုရွာတယ်မှန်ပါဗျာလက်တော်သွားလို့လက်တော်သွားတာမှန်ပါအဲ့ဒီကအတိတ်ကပြောတာပါမှန်ပါအတိတ်ကပါဗျာအဲ့တော့အတိတ်ကလှုပ်လာတယ်အဲ့တော့ဘိုးဆက်ဟာလူဆိုးဖြစ်ပြီတဲ့မှန်ပါလူမတတ်ခဲ့ပါဘူးမှန်ပါသစ္စာရှိပါတယ်မှန်ပါတကားကမတွေကိုလက်ကဖြုတ်ပြီမှန်ပါနာပန်ထားတယ်ဟာဖြုတ်မျိုးမှန်ပါဒကာရကမတွေမထည့်မှန်ပါဒကာရကမတွေမထည့်ဘူးကိုတပည့်တွေကိုဒကာရကမတွေသွားပြီးတော့ဒီမဲ့ဆိုအရမဖြုတ်ယူလို့ချင်းအဲ့ဒါတော့မတတ်ပါဘူးတော့မှန်ပါအဲဆုံးမမှန်ပါမတတ်တာမှန်ပါနောက်တယ်မလိုက်ရမှန်ပါဒီလိုမလုပ်ပါဘူးမှန်ပါစီကံနဲ့ဓမြတဲ့စီကံရရှိရမှန်ပါရှိရပါတယ်ဘယ်ဟာဖြစ်ဖြစ်စီကံရှိရစီကံရှိရပါတယ်စီကံကလနာပေရမှန်ပါနော်ဓမြတို့ထုံးတာမလဲစီကံကလနာရှိရပါတယ်ရှိရမယ်မှန်ပါစိက္ခာကလနာနဲ့စိက္ခာရှိရပါဘူးလောကီမှာလည်းစိက္ခာကလနာနဲ့မှန်ပါလောကုတ်တရားနယ်ကလည်းစိက္ခာကလနာနဲ့မှန်ပါအဲ့တော့လောကုတ်တရားနယ်မှာလည်းစိက္ခာကလနာမရှိလို့ရှိရင်ကိုချိုးနေမယ်ကိုချိုးနေပါနော်ငါသိလို့ရှိရင်လှူထားတာကတကကြီးဖျားလည်းလုတ်ဖျားလည်းတဲခဲ့မှန်ပါကြောင်းလည်းထောက်ခဲ့မှန်ပါကထိန်လည်းခင်းခဲ့မှန်ပါသားမရှိတော့သူများသားသမီးတွေကိုယူပြီးအကုန်လုံးတစ်ခါတည်းကိုမန္တကြီးအကြီးအကျယ်ထိုးပြီးတော့တစ်ခါတည်းကိုနေလာလာလော့ကီလို့ဆိုလို့ရှိရင်နေလာလာလှူရဲ့မှန်ပါသူများမသာလဲတောင်းပြီးတော့လာချမှန်ပါမချနိုင်ဘူးဆိုရင်ဒီလိုအလှူကြီးတွေလှူခဲ့ပါဘယ်ဟာပိုက်ဆံလဲတမရတိုက်ချမှန်ပါနော်တကားမေးနေတာကိုမေးတော့ပြောတာဟုတ်မှန်ပါဘယ်ဟာရလဲဆိုတော့အတော့မှမလုပ်ဘဲနဲ့တမရတိုက်နေတော့တမရတိုက်လို့ရလို့လှူတာပေါ့မှန်ပါလို့တချို့လဲစားတာပေါ့ဗျာမှန်ပါတချို့လဲစားပေါ့လှူလဲလှူပေါ့မှန်ပါကုစုတပွဲအကုစုတပွဲပေါ့မှန်ပါနော်မှန်ပါအဲ့တော့ဒီစိတ်တွေတော့မပြောတော့ပါဘူးနော်မှန်ပါအဲ့တော့သံဝေကတွေဖြစ်တာဘယ်လိုဖြစ်တယ်လဲလို့ဆိုတော့ဥပဒေသံဝေကတွေဖြစ်တဲ့ဥစ္စာတခါကြီးဓမြတွေတိုက်ပြီးနေတာပဲတခါကြီးလှူလိုက်တိုက်လိုက်လှူလိုက်တိုက်လိုက်ကစားလိုက်ပေါ့တခါကြီးမှန်ပါကစားလိုက်ဆိုတော့ဥပဒေကကမာရွတ်မှနေမှန်ပါကမာရွတ်မှနေတော့တခါကြီးကမထမ်းဆိုတဲ့ဥစ္စာဥပဒေတို့ရန်ကုန်မြို့လောက်နေပြည်တော်ကြီးမှန်ပါဗျာဟန်တော်ဝင်ရှိတယ်မှန်ပါမင်းကောရှိတယ်မှန်ပါမောင်းကြီးရှိတယ်မှန်ပါမဟာကြီးဆရာတော်ဘုရားကြီးရှိတယ်မှန်ပါနောက်ကြတော့မောကုတ်ရှိတယ်မှန်ပါသွန်လုံးရှိတယ်မှန်ပါညာနာသာကြီးရှိတယ်မှန်ပါလယ်ရီရှိတယ်မှန်ပါသွန်လုံးမှန်ပါအများကြီးပါမောကုတ်မှန်ပါကတဲ့ဝိုင်မှန်ပါနောက်မှမောကုတ်တို့ကတဲ့ဝိုင်ကပေါ်လာမှန်ပါအဲ့ဒီကမ္မထာနေတခုမှမနေမှန်ပါကိုကဒီလေဟာမလေးလာတော့မှမဟုတ်ပဲကိုတော့ကဒီတရားနဲ့ဥပဒေနဲ့ဘာဆိုင်လို့လဲမဆိုင်ပါဗျာမဆိုင်ဘူးနော်မှန်ပါအကြောင်းပေါ်လာတော့ပြောလဲဆိုင်လာမှန်ပါလူဆိုးတာဖြစ်တာတခါကြီးသဏ္ဍကောင်းမှခိုင်းမှန်ပါအဲသဏ္ဍ6လုံးမြူတွေပါဒီဆိုလဲဆင်သွဲနဲ့ကာယုပမာမှခိုင်းတာမှန်ပါမယ်ဟာကလည်းလှုပ်ချင်သေးတယ်ဓမြပါဗျာဘာကြောင့်လဲဆိုငါကောင်းကောင်းခိုင်းနိုင်တယ်မှန်ပါဆင်သွဲရိုးမှဆိုတော့ဆင်သွဲရိုးတွေကာယုကမာတွေမှခိုင်းတာမှန်ပါအဲ့တော့ခိုင်းတာကလည်းဘာလဲဓာတ်8တို့45တို့မှာခိုင်းပါမှန်ပါခိုင်းတာလေပီစတိုမှာ45ပီစတိုကြီးတွေပါကြီးတွေခိုင်းတော့ဂျာပါခဲခေါ်တကကြီးအဲအဲ့ဒါကောင်းပေဆိုတဲ့လက်နဲ့မှာခိုင်းတာမှန်ပါအဲ
လက်နဲ့ကိုကြိုက်တဲ့လက်နဲ့ဆို1000လက်ပေးဝယ်ကြပါမှန်ပါ1500လက်ပေးဝယ်ကြပါမှန်ပါကြိုက်တဲ့လက်နဲ့မှန်ပါလက်နဲ့ကတော့အခုဒီမှာကြိုင်တဲ့ဥစ္စာတွေကဆက်တာဌာနောက်ဒီပါဒီကြိုင်တဲ့ခြာတူးမှန်ပါဗျာဦးဇင်းဓမြလောက်တော့မှကောင်းမကြရဘူးမှန်ပါဗျာဦးဇင်းဝဲခိုင်တာမှန်ပါကောင်းတာဝဲခိုင်တာစိတ်ကပါအစိတ်ကပြောတာမှအခုမဟုတ်ပါဘူးအခုမှဓမြကမတိုက်ဖင်းနဲ့တိုက်တာကဓမြို့တိုက်တာမှန်ပါဘာတိုက်ပါလို့ကိလေသာတိုက်တာမှန်ပါဗျာဟိုတော့ကရွှေတဲ့စိတ်တွေတိုက်တာမှန်ပါအခုတိုက်တာကကိလေသာတွေတိုက်တာမှန်ပါဗျာကိလေသာတွေတော့မှရွှေဉဏ်မြို့ကတကားတော့မှဒီကိလေသာတွေလာတိုက်တာမှန်ပါเนาะအခု200ကျော်ကိလေသာတွေတိုက်တာမမကိစ္စတိုက်ပွဲကြီးကိုတခါတည်းတိုက်နေတာမမဟိုတုန်းကစိန်နေရွှေနေငွေတွေတိုက်တယ်မမဗျာနော်အခုကိလေသာတိုက်တာမမတက္ကမကနေပြီးစာအုပ်ယူလာပြီးကောင်းထွန်းရေးတယ်မမဟောတာလေးတဲ့သွန်းလုံးထေတို့ပတ်တီးတဲ့အဲ့ဒီသွန်းလုံးဆရာတော်ဘုရားကြီးဟာယဟန္တာတယ်လို့ပြောတယ်တဲ့ယဟန်ကိစ္စပြီးသွားတယ်တဲ့အဲ့ဒါသူ့ထေတို့ပတ်တီးပဲဆိုယဟန္တာရဲ့လို့ပြောလိုက်တဲ့စိတ်ပြင်းကနေဆိုဖြစ်သွားမမဗျာအဲ့ဒါသွန်းလုံးထေတို့ပတ်တီးပဲတဲ့သူ့ထေတို့ပတ်တီးပဲပြေးသွားလို့ဆိုပြီးတော့အဲ့စာအုပ်ကိုတခါတည်းကိုပေါ်ပေါ်တင်ပြီးလှန်ကြည့်မှန်ပါလှန်ကြည့်တော့ဒါစာဖတ်တလားတဲ့အယုတ်ကလေးကြီးလားမှန်ပါဗျာအယုတ်ကလေးကြီးလားအယုတ်ကလေးကြီးလားအယုတ်ကလေးဆုံးလုံးဆရာတော်ဘုရားကြီးကတခါလေကလဆိုင်ဘော်ကြီးအေးပြီးရှူးနေတယ်မှန်ပါဟောဆုံးလုံးသူရှူးနေတာဒီလိုရှူးတာကိုမှန်ပါရှူးပုံတွေလောက်တာမှန်ပါနောက်ပြီးတော့ကျမ်းပြင်ပေါ်လေးထိုင်တယ်ကျမ်းပြင်ပေါ်ထိုင်တော့မရှိကြီးကနေပြီးတော့တခါလေကျမ်းပြားကြီးဆွဲထုတ်တယ်မှန်ပါအဲ့လိုဩတက္ကမဆွဲထုတ်နေတယ်ဟဲ့နောက်ပြီးတော့အယုတ်ကလေးတွေကြည့်တယ်ရှင်မီးတွေရှင်မီး900ထွန်းတဲ့ဥစ္စာလေးတွေအယုတ်ကလေးတွေသူမှစူတောင်းနေတာတွေကိုအဲ့ဒါအယုတ်ကလေးတွေရှောက်ကြည့်တယ်မှန်ပါထွန်းထောင်ပြီးတော့နွားတွေဖြုတ်ထွက်နေတာတွေအဲ့ဒါတွေကြည့်တယ်မှန်ပါအယုတ်ကလေးတွေကြည့်တာတွေဒါလေးတွေပဲစာမဖတ်ဘူးမှန်ပါအယုတ်ကလေးတွေကုံလို့လှမ်းကြည့်တယ်ကုံလှမ်းကြည့်တယ်အယုတ်များကြည့်တာတော့မရှိတော့မှန်ပါမရှိတော့တခါပြန်ပြီးအယုတ်ကလေးတွေပြန်ပြီးတော့တခါစစ်တယ်မှန်ပါစစ်တော့အယုတ်ကလေးတွေဆုံးလဲဆုံးရောတရားသားတွေတွားပြီးတော့တွေ့တယ်ဘာတွားကြည့်လဲသရီပဌာန်တရား၄ပါမှန်ပါกายานุปัตตนากายตริปฐานเวทนานุปัตตนาเวทนาตริปฐานสิทธานุปัตตนาสิทธาตริปฐานธรรมานุปัตตนาธรรมาตริปฐานตริปฐานเตีย4บาเลยส่งเลยส่งตัวย่อเบลุผิดตัวเลยสิเตียผิดๆๆๆๆโซขันธ์กูจิว่าตกๆไปแล้วเบลุผิดตัวเลยสรอกเอ๊ะเฮ้งาเบลุเนี่ยผิดไปดิมามาครับโยผิดงาเบลุเนี่ยผิดไปดิตะคามะงาไม่ผิดปูบาล่ะมามาไอ้หลุผิดมามามาผิดตัวแล้วมาไอ้ตริปฐานเตีย4บาสาอุ๊กแท้ก็สา4ลงกูตะคาเนี่ยตริปฐานเตีย4บาโหเล่นชุ่นเนี่ยถอดมามาမင်းတော့ကျင်းလို့ဒီလိုကျင်းလို့ရသေးတာငါကျင်းတယ်မရဘူးလားဆိုပြီးတော့နောက်ပိတ်ဆုံးတနေ့ငါကျင်းမယ်ဆိုပြီးတော့လက်တော့လက်တော့စောက်ပတ်ပြီးတော့ပြီးလို့ထည့်လိုက်မှန်ပါဗျာပြီးလို့ထည့်လိုက်မှန်ပါဗျာအဲ့တော့သာဝေကကြီးဖြစ်ပြီးတော့နှုတ်သွားတယ်မှန်ပါတစ်ခါမှလည်းမဖြစ်ဘူးမှန်ပါနောက်ကြတော့ဘယ်လိုဖြစ်လာလဲစိတ်ကတရားဓာတ်လေးကြားလိုက်လို့ချင်းအဲ့တရားဓာတ်လေးကပီတိဖြစ်နေတာမှန်ပါဗျာအဲ့တော့စိတ်ဖြစ်လာပြီလေမှန်ပါသာဝေကကြီးဖြစ်မှန်ပါအဲငါယူထားတာကတကမ၄ယောက်ရှိတယ်အဲ့က၂ယောက်တော့သေးပြီမှန်ပါ၂ယောက်ကြာပြီတဲ့မှန်ပါငါပြုတ်တယ်ကငါပဲဖတ်ရတော့ပါမှန်ပါငါလည်းပဲငါလှုပ်လိုက်လှူလိုက်ကစားလိုက်နဲ့ကလတ်တက်တက်ပြီးကစားလိုက်တာလည်းတကမတွေကိုငါတရားကျင့်လို့ရှိလို့ချင်းဖြစ်တကမတွေစားကြရှိမှာမဟုတ်ဘူးမှန်ပါငါတို့တကမတယောက်ကို၅လောက်စီလောက်သသိစီလောက်ထားတစ်ခဲမှန်ပါဆိုပြီးဓမြတက်နေတာဆိုတော့ဘယ်ပြောကောင်းမအိမ်မနေတိုက်တော့တာပဲမှန်ပါကျေတို့ဓမ္မတွေကို900စီ300စီလောက်ထားတဲ့ခဲ့ကျတော့ဓမ္မဒီမှာအရေးကြီးဆုံးချက်ကဘာလဲတဲ့ဓမ္မမှန်ပါဗျာဓမ္မဓမ္မအမေတွေအဖေတွေကယူမဆိုင်ဘူးမှန်ပါဓမ္မကျတော့ဘယူဆိုင်လိုက်တာဒီမှာကျင့်တာတောင်မှဓမ္မကိုဒီမှာဓမြတိုက်ပြီးတော့ထားတဲ့ခဲ့ကြမယ်လို့ကြံတာပါဗျာဘယ်လောက်များဓမ္မကြီးသိုးတယ်လဲနော်မှန်ပါအဲ့တော့ဓမ္မငါပြုတ်တဲ့ကံငါပဲဖန်ပြရမယ်ဆိုပြီးတိုက်လိုက်တာဘယ်ပြောကောင်းလဲမှန်ပါပါဥပဇင်တရားကျင့်တော့ကိလေသာပယ်ပြီးတော့လာတာမှန်ပါဗျာနော်လက်ဥတုံးကဆိုတော့မကျင့်ငယ်တော့ကတော့တကအကြီးတယ်ထိတယ်ထိတယ်သိမှဆိုလို့ရင့်ကိုကားသွားတာမှန်ပါဗျာနော်တရားကျင့်တော့အဲ့ဒီကိလေသာပယ်ပြီမှန်ပါတကမကိလေသာပယ်ပြီနောက်အောင်ပြုတ်ပြီးခွတ်တော့ပြီမှန်ပါယူတော့ကိစ္စမရှိဘူးမှန်ပါဗျာခရုံးမတိုက်တော့မှန်ပါဗျာအဲ့ဒီတကမနှစ်ယောက်ကိလေသာပယ်ပြီးတော့ထွက်လာမှန်ပါဗျာကိလေသာပယ်ပြီးထွက်လာပြီးတော့အဲ့ဒါနင်လားငါလားကျင့်တော့တာပဲတကကြီးမှန်ပါဟိုဆောက်ထားတဲ့ကြောင်းသွားပြီးဖုန်းကြီးကိုနဝင်္ဂသီလကိုရိပ်အဲ့ဒါသိနေဝင်ပြီးတော့အဲ့ဒါနင်လားငါလားတကားပြေးပြီးကျင့်တာပဲမှန်ပါနာနင်လားငါလားကျင့်ရန်ကုန်မြို့ဘဲကမထမ်းတိုက်မှာသွားကျင်တဲ့စိတ်ရှိတယ်မှန်ပါတကမပြောတယ်မင်းကောင်းသွားပါလားငါမသွားကျင်ဘူးမှန်ပါစိတ်ကမပါဘူးမှန်ပါငါဖာလာငါတယောက်တည်းသွားမှန်ပါအဲသွားပြီးငါဖာငါကျင့်မယ်ဆိုပြီးတော့နဝင်္ဂသီလကိုရဲ့ယူပြီးတော့အဲ့ဒီသွန်းသွန်းထေရုပ်ပတိအာနာပါနတတိကာယတတိဝေဒနာတတိစိတ်ကတတိဓမ္မာတတိတတိပဋ္ဌာန်တရား၄ပါးမြင်ပြီးတော့အဲ့ဒါစာအုပ်ကလေးဖတ်တလားဆိုတော့လွယ်ခဲ့တယ်ပြီးဒီတိုင်းယူသွားတာမ
妈妈妈妈干那五岁给你变变去妈妈啊不包括你对吗没修为的来你路对为了那看你妈妈看你妈妈我不能修的话对吗修的这个妈妈没路修的啊哭路的啊都没修为的对吗没修为的妈用妈比的都加倍路线来的是吧啊妈来表来抓呀没问到吧他们家在家家里住他们家爱你妈妈那妈妈没问到妈妈他没来的没那么发现妈妈没妈妈爸爸哪个叫爸爸哪没那么发现妈妈爸爸哪妈妈是那妈妈也家妈妈是家家的妈妈我们现在修来欧萨到嘛大家记得嘛不如别了这个量和别的别的妈妈修来到嘛妈妈大家这里修的大家这里这边这个量他妈的也高了啊记得就要通下他了呗啊记得就通下他这个量骗了的欧萨大家这里不如骗了的说罗线大家的你家的你这个量这边啊这是骗你的妈妈啊这是骗你的吧这是我们现在啊这个来的话这个妈你要不妈妈这个妈你要不对吗背了背了的呗妈妈背了的这个妈是个骗你的妈妈大家这里不如骗了的说了哎修一修一修一，现在今年在开的，干嘛又干这个嘛？下马多比，谁给来加？下马多比，谁个骗你呀？这个下马谁给你骗你？比方说下马的嘛，嘎嘎嘎的要你就。妈妈，我尼玛的要你呀！妈妈，哎，你们六万两的可以？妈妈，我尼玛的要了，比方说，哎，你谁交不交？拼命修啊，比方。妈妈，你们那哪里要地啊？比方。妈妈，没地的，别花地了，奶奶。妈妈，所以比方，哎，你六万块，这个嘛，交不交？妈妈，哎，修你比方，对，这个嘛，交多钱了？这个干嘛又干这个嘛？谁加多了？这个多少的加了？对吗？啊，你这个地方他妈的地呢？你。婆婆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 修你不修你白嫁多少给人多了给人妈谁嫁的妈妈包两年给人妈两年没提给人妈修啊娘啊不包括的谁抓了白谁抓了白那妈妈的爱你了那情况妈妈咋这样压了没压吧对呀没压不妈妈没修呗呢没压不培养都抓的阿那巴那妈妈没用你呢没压不妈妈啊但是妈的高了心呢对吗没爱你呢压的妈妈，没用你呢，为了那带你看的妈妈，没看的妈的，为了那家的，为了那家的肉饼，妈妈，为了那都靠为了那几片的，妈妈，都靠为了那几片的，都为了片的嘞，都靠为了，妈妈，你为了那我带你看呀，妈妈，带你看那玩意儿，妈妈，你为了那片来着，带哪去包了，妈妈，带哪去包来着，变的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 ，华丽。为了那阿三呢，阿奶奶阿松呢嘛，老婆嘛松来么记录起耶。你为了那一老婆，我带你看的嘛。我看来嘛。带人，你为了那拉没？妈妈。我不带阿东，没压我的。妈妈。